ကျေးဇူးပါရှင်။ဘာကြောင့်လဲဆိုတော့အငယ်လေးတွေအများကြီးပဲပေါ်လာပါတယ်။ဒီတန်ရှင်အငယ်လေးတွေအရာအတန်လေးကောင်းကြပါတယ်။ရုပ်လေးတွေလည်းချောကြတယ်။ဒါကြောင့်မို့ချစ်ငယ်တို့လို့အဲတကြီးသွားတယ်လို့ချစ်ပါမလားဆိုပြီးတော့ချစ်ငယ်ကစိုးရင်စိတ်နဲ့ဖိုးတော့ငါလောက်ချစ်ရလားဆိုချင်းဆိုပြမယ်။โอเค Me lo mi ami poi amalena Danza sha poi senza ni rona Tu sei mie più da discado e male Tu dole cha ya la mi Thank you.
Jemaah, jemaah, bila dia jemaah yang cerdik.